ပေးဆက်သွားတဲ့မတ်တချင်မျိုးပါကာလာဆုံးထင်ကင်းတဲ့ဖြူရောင်ရင်ခွင်လေးမှာအေးအေးချမ်းလုံးယုံပြီးတဘဝသာဖြူလုံးသည်ချစ်တွေသာပြည့်နေတဲ့ကိုယ်ရဲ့ရင်ခွင်ထဲမှာငါရဲ့နှလုံးသားလေးကိုနေအောင်ကြည့်ပါငါရဲ့ရုပ်ပတ်ထဲကိုနေဝင်ကြည့်ပါခွဲလို့တော့ပါနေငါယူတော့လိုက်တယ်ငါဆိုရတဲ့တွန်းလို့အဲ့ရင်သုံးလိုက်တယ်လို့သုံးပါငါရဲ့နှလုံးသားလေးကိုနေအောင်ကြည့်ပါငါရဲ့ရုပ်ပတ်ထဲကိုနေဝင်ကြည့်ပါခွဲလို့တော့ပါနေငါယူတော့လိုက်တယ်ဆိုတာနဲ့တီးအောင်ပဲလို့ငါပြောရမလဲကွာဆိုတာမင်းနဲ့ပတ်သက်တဲ့စိတ်ခံစားမှုပဲအထိတ်ကန်ရမင်းနာမှာရိတ်တံကယူရဲဘသူပဲခေါ်ခွဲပဲငါတို့လက်တွေသူရှင်တက်ပြဖြစ်ဖို့နိဗ္ဗာန်ကဖျားစီမှာအထိတ်တန်ထားဖို့တဲ့အဲ့လိုညနေခင်းမျိုးဝလမ်းမှာတင်းဆက်ဆိုင်ရတဲ့စင်းနဲ့ငါနောက်ကခါလေးဖွဲ့ခေါင်းနဲ့ကိုင်နဲ့မင်းပဲကျုံးတဲ့ပိုင်နဲ့ချစ်တယ်မှတ်လို့ရှုံးတဲ့နိုင်လဲကင်းနေရှေ့ပြေးတိုင်းမှာအိမ်ကမေးကိုဖုန်းဆက်တိုင်နဲ့မင်းပဲဖြူစင်လွန်တဲ့တခါလေးပြေးလို့ဝမ်းနေသေးတယ်ငါရင်နဲ့တိုးဝင်လာတဲ့မင်းနဲ့ဖူးကိုနမ်းနဲ့ပေးမယ်ဘောတို့ကိုလက်နဲ့မှုဝင်ရောက်တဲ့သူခန်းနဲ့ချွေးခဲ့ငါ့အခန်းကြီးအန်လေးနဲ့မင်းမင်းသားရဲ့ကျန်ခဲ့သေးတယ်တားပဲမေးရမင်းတို့တဲကဖြူစင်တဲ့ကလေးလူပေါ်နဲ့မင်းလက်လေးကမင်းကိုလက်သက်ယူခြင်းနဲ့ဟစ်မရှိတဲ့ပုံနဲ့တွေ့ဒုက္ခတွေဝေးအောင်ပြေးတဲ့မိသားစုပါနေစီကားကိုဝေးပေးပါပြေးအောင်လေးတယ်တကယ်ချင်းမချစ်ရဘူးလေလားငါရင်တွေခုန်ပြီးခဲ့တာငယ်စဉ်ကြောင့်တော့ဘဝတွေကငါရဲ့ချစ်ရသူကဖွင့်ပြောဖို့ကြိုးစားတိုင်းမှာငါမဝင်မရဲနဲ့ဆိုရင်ကချူရောက်စီလေးပြတ်သွားမှာငါမလိုလားလို့ပါအချစ်ကမျက်လုံးကစားလာဆိုမင်းရဲ့နှလုံးသားမှာရှိတဲ့ပြီးတော့ငါကပါဖို့မင်းကိုလမ်းပြီးအကောင်လေးရန်ငယ်ရင်ဆွဲထုတ်ပလိုက်ခြင်းနဲ့စိတ်တွေထိမ်းမြအကောင်လေးစက်ကအမဲရိုးကြိုက်ချင်တာရေတံပဲမင်းကရေးကြီးဆုံးတကယ်ချင်းထက်အများကြီးပို့တဲ့တွေးကြီးအောင်မင်းကြိုက်တာပြောလို့အဲ့ဒါတွေပြည်စီမလို့ပေးဆက်မယ်ပြည်ကြီးလို့ကာကွယ်မယ်ရွှေတီမျိုးအိမ်မက်တွေမနေတဲ့ငါမင်းကိုမတွေ့ရင်လွမ်းလို့နှခမ်းတို့မပြောတဲ့စကားတိုင်းငါတို့ရန်ကိုခမ်းနာချီချပြီးတော့ငါရဖမ်းမရှင်မချမ်းမို့ငါပြီးတဲ့ရုပ်လေးတွေလွမ်းရင်နဲ့ဖနမ်းမို့ယူဆိုင်မှုငါရင်ဝင်မှာအများကြီးထားပြီးချစ်တာပြဿနာတွေမခန့်ချောင်းပဲဦးစားပေးတာမင်းမလုံးဝရှုံမြခဲ့တာလေးပြခဲ့တဲ့ဒါမင်းမမစိတ်လည်းမကြတဲ့ခါရင်ခါထူးကြတဲ့ချစ်ချင်းများနဲ့ဟိုတကယ်ချင်းရာချင်းမချစ်ရဘူးလေလားငါရင်တွေခုန်ပြီးခဲ့တာငယ်စဉ်ကြောင့်တော့ဘဝတွေကငါရဲ့ချစ်ရသူကဖွင့်ပြောဖို့ကြိုးစားတိုင်းမှာငါမဝင်မရဲနဲ့ဆိုရင်ကချူရောက်စီလေးပြတ်သွားမှာငါမလိုလားလို့ပါရှင်ကုန်တဲ့စားခဲ့ဘူးတဲ့ငယ်ဘဝအိမ်ကလေးတဲ့ကြောင်းသွားဖို့တငယ်ချင်းမလေးဖို့ထောင်ငါရချစ်တွေတိုးပဲနေကချင်းနဲ့တရားဖြစ်မဲ့ခုထိရင်မမေးနိုင်ခဲ့ဒီအထက်တည်းပူပူတိုးလို့ချစ်ရစေတငယ်ချင်းရဲ့ချစ်ရဲ့နာစင်ဒီမပြောနေတော့ဖြစ်တွေ့မူနာလေးတော့ရှုံးလောက်တဲ့မိရဲ့ပြုံးနေဖန်ဆားထားတဲ့ကိုချစ်ဆုံးရဲ့တော့မဲမရှိမမဲလို့ကလေးအောင်လို့ချွဲလို့အငယ်ကိုချစ်လို့ရှော့ပေးထားတော့ခွဲလို့မသွားတဲ့ကိုရဲ့တဲ့ကိုရှုံးချပါတောင်းစင်တာမဲမိတော့ကိုတော့ဘာထင်ပါလဲကျိုးလာတဲ့မြရမထင်လားလေမင်းချောင်းရင်ညလို့ကပြအလင်းငါခွဲချင်တာမုန်းတဲ့ချစ်ကိုဝေးရပဲလို့ဘာလို့ miss you လုံးလာနေအလင်းချင်တာ forever
တဲ့နေချင်းလက်လန်းပြထက်တန်းပြဆရာမဝချမ်းပြနဲ့မရက်တန်းချာရှိုးရတင်တော့တန်တန်းသားလေးကိုနှခမ်းလေးနဲ့အုပ်ခွားတော့တဲ့ကားလေးကလေးလိုပေါ့ပြပြောလဲကောင်းလေးငိမ့်လို့ယုံရအောင်ပဲနေနောက်ကရှိစားစားတင်လိုက်ပြီးတဲ့ကောင်ကိုလက်ထက်ကထမင်းကြိုက်ရင်းနဲ့ကောင်းကိုပြေးပြီးပြေးလိုက်သေးတယ်ချန်ပီတန်နေမဆက်ရည်လဲနောက်ဆိုပြီးခံပြေးလိုက်မယ်စေတဆိုင်ကပြောတဲ့စကားကိုနားထောင်ပြီးမွေးပါနဲ့အင်ကြီးချင်းဟိုက်တွေမင်းနဲ့ပတ်သက်ရင်နဲ့ချင်းအောင်ဆက်ဆက်ကြည့်ပခနာအဲ့လိုတစ်ချက်မြင့်တဲ့ပတ်ကိုဆွဲပြီးတော့ငါတက်ဆက်ချင်သိချစ်တာကိုလိန်နှလုံးသားစိတ်တင်မှာပြိုမင်းကတကယ် bro hey ငါရဲ့နာကနမိတ်ဖြစ်တာမို့ချစ်ချင်းဟာရောတောင်ဖို့မြင်ဖြစ်တဲ့သဘောတရားငါကိုပြင်းတင်တာပြောဘာလို့ပဲဖြစ်တင်တာပေါ့ဟာချစ်တဲ့ဆုံးနေမင်းကိုခံစားချက်စစ်တွေနဲ့ငါတကယ်ပဲချစ်လို့ဒါမလွယ်တဲ့ဖြစ်မုန်းနေကိုကောက်ွယ်မဲ့ချင်မျိုး Radio ကငါချစ်ဆုံးပါဒီလိုပါမမင်းလေးအလားဆုံးကွာငါတန်နေငါရဲ့ခန္ဓာမင်းလေးတွေ့ဆိုစတဲ့မဲကွာချာရအောင်လဲထမချစ်ပါဘူးမင်းကြောင့်နေညညယူမင်းလေးနဲ့ပေါင်းသခွင့်ရဖို့ငါရောက်တယ်မရနိုင်မကောင်းရဲ့စုကောင်းမလေးမင်းရဲ့နာကထဲငါဆိုတာပါလာပြီလားလာလာဤရတဲ့ခေါင်းလေးကိုဖြီးဖို့ပါဝါရှိထားတယ်ခေါင်းလာပါပြီခမရဆိုပြီးစာဝါရီခါတယ်အဲ့လိုကြောင့်ပြကြီးရအောင်လက်ရှိမှာငါလာကြည့်သားမယ်ဘယ်လိုများနေသူနဲ့နဲ့ရဲလေများဝေးစပြလို့သွားကြွေးချစ်မယ်ဆိုပြီးဆွဲထားတယ်လက်သမီးဖြစ်ဘေးကနှသားလေးကိုချုပ်လိုက်မှာအဘွားပြင်ချလိုက်ကနေနှခါလေးကိုမုန်းလိုက်တာလက်ထိကကြိုင်မုန်းဒီဇိုင်ကစစ်မင်းနဲ့နေပဲလိန်ချင်းတကယ်ချင်းပေါ်ကျော်တဲ့နေပေါ်လာကြီးကြောင့်တိတ်ဆန်စိတ်ကိုပြီးတော့ပိတ်ကသိချင်နေလဲသူ့ပေါ်ရိုင်းလုံးပြန်မှာဆိုဖိုင်ကိုခံတာကိုရှိပေမဲ့ကောက်ဝယ်ပေးမဲ့တိုင်းလုံးတန်တာလို့စိတ်ထားပြစင်ပြီးယူသားတဲ့ပြင်သားရဲ့ဝေးကတပ်ပါနာကဲချွေးမဖြစ်လာရမယ်မိကတင်းလာနာချအဲဒီဘွားတော့ပေါင်းရပြီးကြာလာလေးပြီးနေတယ်လာပါကအိမ်မှာတင်းလာစားကြဆိုပြီး